ကိုဝစ်ဆ <laughs> ာယာလူမှုအကျိုးပြုလုပ်ငန်းရှင်တွေအတွက် NGO ဖွဲ့စည်းသုံးခုပါဝင်တဲ့လူမှုရေးလုပ်ငန်းအဖွဲ့အစည်းတွေ ਨੇ Prudential မြန်မာအာမခံလုပ်ငန်းတို့ပူးပေါင်းပြီးကုဆတ်ယောဂပြန်ပွားနေတဲ့ကာလာအတွင်းမြန်မာနိုင်ငံအတွင်းကပြည်သူတွေအတွက် American Dollar တစ်သိန်းကူညီပံ့ပိုးပေးတော့မှာဖြစ်တယ်လို့ Prudential မြန်မာတာဝန်ရှိသူကပြောပါတယ်။ဒီလိုကူညီပံ့ပိုးမှုမှာလူနေအိမ်တွေတန်ရှင်းမှုနဲ့အခြေခံအဆောက်အုံတွေပုံမောကောင်းလာစေဖို့ အေနောင်စုတွေအတွက်နှခေါင်းစည်းလက်တန့်စည်းတွေကိုဖျက်ဝီပေးနိုင်ဖို့နဲ့လမ်းဘေးစားတောက်ဆိုင်ငယ်တွေကိုငွေကြေးဆိုင်ရာအကူအညီပံ့ပိုးပေးဖို့အတွင်ပါဝင်တယ်လို့ဆိုပါရဲ။ဒါ့အပြင်ရန်ကုန်ပြည်သူ့စေယျံကြီးမှာတန်ရှည်ရဲတဲ့ယောဂကုဆတ်ပြန်ပွားမှုထိုင်းချုံရီလုပ်ငန်းတွေပုံမူထိထိရောက်ရောက်လှုပ်ဆောင်နိုင်ဖို့အခုလုပ်ငန်းစဉ်တွေကိုအ धिक တာဆောင်ရွက်ပေးတော့မှဖြစ်တယ်လို့လည်းသိရပါရယ်ခင်ဗျာ။